မင်္ဂလာပါသိပ္ပံလေ့လာသူအားလုံးကိုကြိုဆိုပါရစေ Grade 7 စနစ်သစ်သိပ္ပံရဲ့အခန်း1အပိုင်း1ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်8မှ10အထိကိုအခုဗီဒီယိုသင်ခန်းစာမှာလေ့လာကြရမှာပါအခန်း2ကအဏုဇီဝသက်ရှိများနဲ့ဆဲဖွဲ့စည်းပုံအကြောင်းကိုလေ့လာရမယ် Microorganisms and cell structure အဲ့တော့နှစ်ပိုင်းပါတယ်အဏုဇီဝသက်ရှိများအကြောင်းလေ့လာရမယ်ဆဲတွေရဲ့ဖွဲ့စည်းပုံအကြောင်းကိုလေ့လာရမယ်အဏုဇီဝသက်ရှိများ microorganism ဆိုတာကဒီမှာပုံလေးတွေနှစ်ပုံရှိတယ်လက်ဆက်တဲ့ပေါင်မုံပုံလေးရဲ့အလယ်မှာမှုတက်နေတဲ့ပေါင်မုံပုံလေးရဲ့ညာဘက်ချမ်းကအပေါ်မှာလက်ဆက်တဲ့ကိတ်မုံလေးနဲ့ညာဘက်ကအောက်မှာမှုတက်နေတဲ့ချောကလက်ကိတ်မုံလေးရှိမယ်အဲ့တော့သားတို့သမီးတို့ကတက်တန်းလွင်နေတဲ့ပေါင်မုံတွေကိတ်မုံတွေမှာဘလို့အရာတွေပေါ်ထွက်ဖြစ်ပေါ်လာတတ်လဲပြောကြည့်ပါဦးမှုတွေတက်တာပေါ့ဟုတ်တာပေါ့သားတို့သမီးတို့ကသိပြီးသားပဲအဲ့လိုအရာတွေမှုတက်နေတဲ့ဟာတွေကိုမြင်ဘူးကြလားဒီဘက်ကကိတ်မုံလေးမှာဆိုလို့ရှင်အပေါ်ကဖြူဖြူလေးတွေနောက်ဒီဘက်ကပေါင်မုံမှာဆိုလို့ရှင်မိခိုးရောင်လေးတွေမဲဇက်ကလေးတွေခန့်ညိုညိုလေးတွေဖြစ်နေလိမ့်မယ်အဲ့ဒါလေးတွေကသူကပေါင်မုံတွေကိတ်မုံတွေဆိုလို့ရှိရင်ပူနွေးဆူဆွတ်ပြီးတော့ရေကိုးရေငွေ့တွေပြည့်နေပြီဆိုလို့ရှိရင်အဲ့ဒီအချိန်မှာမှုတွေကပေါ်ထွက်လာတတ်တယ်အဲ့ဒီမှာတွေ့ရတဲ့မှုတွေကအဲ့ဒါ microorganisms အဏုဇီဝသက်ရှိတွေပဲကိတ်မုံတွေပေါင်မုံတွေမှာတက်နေတဲ့မှုတွေကအဏုဇီဝသက်ရှိတွေပါပဲအဏုဇီဝသက်ရှိတွေကိုတာမန်မျက်စိနဲ့မမြင်နိုင်မဲနဲ့အဏုကြည့်ကရိယာ microscope နဲ့ကြည့်မှာပဲမြင်နိုင်မယ်အဏုဇီဝသက်ရှိတွေကိုလေ့လာတဲ့ဘာသာရပ်ကိုအဏုဇီဝဗေဒ microbiology လို့ခေါ်မယ်အဏုဇီဝသက်ရှိများ microorganisms မှာအဏုဇီဝသက်ရှိတွေဟာကမ္ဘာပေါ်မှာတွေ့ရတဲ့အသေးဆုံးသက်ရှိတွေဖြစ်ကြတယ်အဏုဇီဝသက်ရှိများဟာအရွယ်အစားဖွဲ့စည်းတည်ဆောက်ပုံမိကိုနေထိုင်ရာနေရာဇီဝရုပ်ဖြစ်ပျက်ခြင်းမျိုးပွားခြင်းအရာကွဲပြားခြားနားကြတယ်ဥပမာပြောရရင်ဘက်တီးရီးယားမှိုအချို့ပရိုတိုဇွာရေညှိအချို့အဏုဇီဝသက်ရှိအမျိုးမျိုးတွေကမှအခုဘက်တီးရီးယားအကြောင်းလေးကိုလေ့လာကြည့်ရအောင်ဘက်တီးရီးယားတွေကမြည်သည့်နေရာတွင်မဆိုတွေ့ရှိနိုင်တယ်ဘယ်နေရာတွေမှာမဆိုတွေ့ရှိနိုင်တယ်အမေးပါးတွေဝန်းရံထားတဲ့စစ်မှန်တဲ့နျူကလ িয়াস မပါရှိဘူးဒါကြောင့်မို့လို့သူကပရိုကာယုတ်အမျိုးအစားအဲ့တော့ဘက်တီးရီးယားတွေမှာအမေးပါးတွေဝန်းရံထားတဲ့စစ်မှန်တဲ့နျူကလ িয়াস မပါလို့ပရိုကာယုတ်အမျိုးအစားဖြစ်တယ်သူတို့ရဲ့အခြေခံပုံစံအရာလုံးဝန်းတဲ့ပုံကော်မာပုံဒုတ်ချောင်းပုံအမြင့်ပုံဆိုပြီးတော့၄မျိုးရှိမယ်မြေစီလွှာထဲမှာရှိတဲ့ဘက်တီးရီးယားတွေကမြေဩဇာကောင်းအောင်ပြုပြင်ပေးတယ်အစာလမ်းကြောင်းမှာရှိတဲ့ဘက်တီးရီးယားတွေကအစာခြေဖြတ်ရမှာကူညီပေးတယ်ခြတွေရဲ့ဥလန်းကြောင်းမှာရှိတဲ့ဘက်တီးရီးယားတွေဆိုလို့ရှိရင်အစာခြေဖြတ်တဲ့နေရာမှာတအားကူညီပေးတဲ့အတွက်ခြတွေဟာအစာခြေဖြတ်မှုနှုန်းမြင့်တယ်ဘက်တီးရီးယားတွေထဲမှာ99%လောက်ကလူကိုအကျိုးပြုတယ်1%လောက်ပဲယောဂါကိုဖြစ်စေတာဘက်တီးရီးယားအကြောင်းလေးပြီးတော့ကြတော့ပရိုတိုဇွာအကြောင်းလေးဆက်ကြည့်အောင်ရေထဲမှာတွေ့နိုင်ပြီးတော့ဆဲတစ်ခုတည်းနဲ့ဖွဲ့စည်းထားတယ်စစ်မှန်တဲ့နျူကလ িয়াস ပါရှိတယ်ဒါကြောင့်ယူကာယုတ်မျိုးစားခုနကတော့ဘက်တီးရီးယားကနျူကလ িয়াস မပါလို့ပရိုကာယုတ်အမျိုးအစားဒီပရိုတိုဇွာတွေကစစ်မှန်တဲ့နျူကလ িয়াস ပါတဲ့အတွက်ယူကာယုတ်အမျိုးအစားဖြစ်တယ်သူတို့ရဲ့ရွေလျားမှုအပေါ်မှာမူတည်ပြီးတော့ပုံသဏ္ဍာန်အမျိုးမျိုးဖြစ်ပေါ်နိုင်တယ်ညာဘက်ချမ်းကပုံလေးတွေကိုကြည့်လိုက်မယ်ဒီမှာဖနက်ပုံလေးတွေရေပွဲလိုပုံလေးတွေအမြင်လေးနဲ့ပုံလေးတွေဒီမှာရေဘွက်အိုင်ကြီးလိုပုံကြီးတွေအစုံပဲပုံစံမျိုးစုံရှိမယ်တီကောင်လေးလိုပုံလေးတွေအမီဗာရေဘွက်အိုင်လိုပုံလေးကအမီဗာဖနက်ပုံလေးကပါရာမီဇီယမ်နောက် streptococcus
Eugelina ဆိုတာ chloroplast ဒီအစိမ်းရောင်အမီလေးနဲ့ဟာလေးနောက် calamine monas က flagella အမြင့်လေးနဲ့အကောင်လေးကိုပြောတာဒါလေးတွေက protozoa လေးတွေ protozoa အကြောင်းပြီးတော့မှုအကြောင်းကြည့်မယ်မှုအချို့လို့ရှေ့မှာဥပမာမှာရေးထားတဲ့မှုအားလုံးကိုပြောတာမဟုတ်ဘူး microscope နဲ့ကြည့်မှပဲမြင်နိုင်တဲ့မှုလေးတွေကိုပြောတာလူတွေမှာဆိုလဲပွေးတို့ဝဲတို့ညှင့်တို့ဖြစ်တာတွေကမှုဆွဲတာပဲ microscope နဲ့ကြည့်မှပဲမြင်နိုင်တဲ့မှုတွေကိုပြောတယ်အစိမ်းရောင်ချယ်မရှိဘူးကိုယ်တိုင်အစာမဖွဲ့စည်းနိုင်ဘူးသေဆုံးပြီးတဲ့အပင်နဲ့သတ္တဝါတွေရဲ့ organic ပစ္စည်းတွေကိုအာဟာရအဖြစ်စုပ်ယူစားသုံးနိုင်ကြတယ်စပိုးတွေအားဖြင့်လည်းမျိုးပွားနိုင်ကြတယ်ပေါင်မုံတွေမို့တက်တယ်ဆိုဒီမှာမိကိုရောင်လေးတွေမဲမဲလေးတွေဖြစ်လာတယ်အဲ့ဒါစပိုးတွေထုတ်လိုက်လို့မို့လို့မဲမဲလေးတွေကစပိုးတွေအဲ့တော့ဒါမှုကကိုယ်တိုင်အစာမဖွဲ့စည်းနိုင်ဘူးအစိမ်းရောင်ချယ်ဆဲမရှိဘူးသေပြီးသားအပင်နဲ့သတ္တဝါတွေရဲ့ organic ပစ္စည်းတွေကိုအာဟာရအဖြစ်စုပ်ယူစားသုံးတဲ့စပိုးများအဖြစ်မျိုးပွားနိုင်မယ်မှုအကြောင်းလေးလဲပြီးတော့ဇိမ်းပြာရည်ညှိအကြောင်းလေးကြည့်ရအောင်ရည်ညှိအချို့လို့ပြောထားတယ်ရည်ညှိမှာရေထဲမှာပေါက်ရောက်ပြီးတော့ဆူဆွတ်တဲ့နေရာတွေမှာပေါက်ရောက်ပြီးတော့အစိမ်းရောင်တွေရှိကြတယ်အလင်းမီစာစုဖွဲ့ပြီးတော့ကြီးထွားကြတယ်ဥပမာတစ်ကအစိမ်းရောင်ရည်ညှိဘယ်အပေါ်ပုံလေးသူကယူကာရုပ်အမျိုးအစားကြာပွန်မွေးတစ်စုံပါရှိပြီးတော့ရွေလျားနိုင်ကြတယ်ဥပမာနှစ်ကညာအောက်ကပုံလေးဇိမ်းပြာရည်ညှိသူကကြတော့ပရိုကာရုပ်အမျိုးအစားဖြစ်ပြီးတော့အမြင့်တန်းပုံကိုယ်ရရှိကြတယ်ဒါကရည်ညှိအကြောင်းလေးအဲ့တော့ခုနကတော့၄မျိုးလေးလာလိုက်တယ်အဲ့ဒီ၄မျိုးကအနုဇီဝသက်ရှိတွေဖြစ်ကြတယ်အဲ့ဒီအနုဇီဝသက်ရှိတွေအားလုံးဟာကြီးထွားခြင်းအာဟာရပြုခြင်းအသက်ရှူခြင်းအညစ်အကြေးဆွင်ခြင်းရွေလျားခြင်းမျိုးပွားခြင်းလှုံ့ဆော်မှုကိုတုံ့ပြန်ခြင်းစတဲ့သက်ရှိလက္ခဏာရက်များအားလုံးကိုလှုပ်ဆောင်နိုင်တယ်သက်ရှိလက္ခဏာရက်တွေကိုလှုပ်ဆောင်နိုင်တယ်အဲ့တော့အနုဇီဝသက်ရှိတွေအကြောင်းလေ့လာပြီးတော့ virus လေးအကြောင်းကြည့်ရအောင် virus ကအနုဇီဝအုပ်စုမှာတော့ပါတယ်သက်ရှိလက္ခဏာရက်9ချက်နဲ့လုံးဝမကိုက်ညီဘူးဒါပေမဲ့လို့လက်ခံကောင်ရဲ့ခန္ဓာကိုယ်ကတ်လိုက်ပြီးဆိုလို့ရှိရင်တော့ဝင်ရောက်ပြီးပြီဆိုရင်တော့သူကမျိုးပွားနိုင်တယ်ဒါ virus ရဲ့ထူးခြားချက် virus ကသက်ရှိလက္ခဏာ9ရက်နဲ့လုံးဝမကိုက်ညီဘူးဒါပေမဲ့တစ်ခုခုကိုကတ်လိုက်ရပြီသူ့ကိုလက်ခံတဲ့နေရာကိုရောက်သွားပြီလက်ခံကောင်းရဲ့ခန္ဓာကိုယ်ကိုရောက်သွားပြီဆိုရင်တော့ဆဲတွေအတွင်းမှာဝင်ရောက်ပြီးတော့မျိုးပွားနိုင်သွားပြီအဲ့တော့အနုဇီဝသက်ရှိတွေကိုအမျိုးအစားလေးခွဲခြားကြည့်ရအောင်အမေးပါဝန်းရံမထားတဲ့စစ်မှန်တဲ့နျူကလ িয়ার မပါတဲ့အုပ်စုဆိုရင်ပရိုကာယုတ်အမေးပါဝန်းရံထားတဲ့စစ်မှန်တဲ့နျူကလ িয়ার ရှိတဲ့အုပ်စုဆိုရင်ယူကာယုတ်အဲ့တော့ခုနကတော့သားတို့သမီးတို့လေ့လာတဲ့ထဲမှာပရိုကာယုတ်တွေဘာတွေတွေ့လဲဟုတ်တယ်ဘက်တီးရီးယားနဲ့ဇိမ်းပြာရည်ညှိတွေ့ခဲ့တယ်ယူကာယုတ်အမျိုးအစားတွေရောဘာတွေတွေ့ခဲ့လဲဟုတ်တာပေါ့ပရိုတိုဇွာတွေအစိမ်းရောင်ရည်ညှိတွေမှုတွေအဲ့ဒါတွေကယူကာယုတ်တွေအဲ့တော့သင်ခန်းစာလေးမှာဒီအုပ်စုတကယ်တမ်းဒါလေးတွေကိုကိုယ်အိမ်မှာကိုရောပေါ့နော်အပင်မှာရှိတဲ့အသီးလေးတွေတရက်ပင်ရှိရဆိုလို့ရှိရင်တရက်သီးလေးတွေခုချိန်ဆိုလို့ရှိရင်မှဲ့တဲ့ရာသီမှာရစ်မဲ့ပြီးတော့ကြတော့တက်တန်းလွန်သွားတဲ့အတွက်တရက်သီးအပုတ်ဓာလေးတွေအဲ့လိုလေးတွေဒီပုံမှာလေ့လာကြည့်အောင်ပုံ 2.1 ကလက်ဆက်တဲ့တရက်သီးလေး 2.2 မှာတော့သွေးရည်ကြီးတွေလို့အရည်တွေပုတ်တိုးတဲ့အရည်တွေထွက်လာပြီဒီမှာမဲမဲကြီးတွေရှိလာပြီအဲ့ဒီမဲမဲကြီးတွေကအချိန်လွန်သွားတဲ့အတွက်ပုတ်သွားပြီအဲ့ဒီပုတ်တိုးနေတဲ့မှုတွေတက်လာပြီဒီမှာပုတ်တိုးသွားပြီအဲ့ဒီပစ္စည်းတွေကိုလက်နဲ့မထိရဘူးထိကြည့်မယ်ဆိုရင်တစ်ခါသုံးလက်အိမ်လေးကိုအသုံးပြုတဲ့နဲ့သူကအန္တရာယ်ဖြစ်စေနိုင်တယ်အဲ့ဒါတွေကအနုဇီဝသက်ရှိတွေပဲအဲ့တော့ဒီပုံ2.1 နဲ့ 2.2 လေးကိုနှိုင်းယှဉ်လေ့လာကြည့်မယ်တရက်သီးကဘလို့တွေပြောင်းလဲသွားလဲပြောကြည့်မယ်နော်နောက်သားတို့သမီးတို့ပုံတွေထဲမှာပါတယ်တံမယာသီးလေးမှာတံမယာသီးလေးနှစ်ခုကိုနှိုင်းယှဉ်ပြထားတယ်လက်ဆက်တဲ့တံမယာသီးလေးနဲ့မှုတက်နေတဲ့တံမယာသီးချမ်းလေးအဲ့ဒါလေးတွေမှာနှစ်ခုကိုနှိုင်းယှဉ်ကြည့်မယ်နှိုင်းယှဉ်ပြီးတော့ဘာတွေပြောင်းလဲကုန်လဲ
ပြောင်းလဲတာလေးကိုတွေးပြီးတော့ရေးကြည့်ထားမယ်မှုတက်သွားပြီဆိုလို့ရှိရင်ဘလို့လေးပြောင်းလဲသွားလဲရက်ကြာပြီဆိုလို့ရှိရင်အတွန်းသားလေးတွေကမှုတက်ပဲပျက်စီးမယ်လက်ဆက်တယ်ဆိုရင်တော့မှုမတက်သေးဘူးစားလို့ရမယ်မှုတက်သွားပြီဆိုရင်တော့စားလို့မရတော့ဘူးအဲ့လိုမျိုးပေါ့နော်အဲ့တော့နောက်ထပ်ဆက်ပြီးတော့လေ့လာကြည့်ရအောင်လုပ်ငန်းနှစ်အနေနဲ့မှုတက်နေတဲ့ပေါင်ပုံလေးတွေကိုလေ့လာပြီးတွေ့ရှိချက်များကိုဖော်ပြပါဒါလေးကလက်တွေ့လုပ်လို့ရတယ်ပေါင်ပုံလေးတစ်ချမ်းလောက်ကိုပြစ်ထားလိုက်ရက်တွေကြာသွားရင်သူ့အလိုလိုမှုတက်နေတာကိုတွေ့လိမ့်မယ်ဒါအဲ့ဒါမှနှိုင်းရှင်ကြည့်လိုက်မယ်3-4ရက်လောက်ကြာလို့ရှိရင်သူကတော့တက်တန်းလွန်သွားပြီဆိုလို့ရှိရင်မှုတက်ပြီးမှုတက်တဲ့အတွက်စားလို့မရတော့ဘူးနောက်ပြီးတော့သူ့မှာဘာတွေပြောင်းလဲသွားမလဲအဲ့တော့စားလိုက်မယ်ဆိုရင်တော့သူ့မှာအစိတ်တင်တာတွေဝမ်းပြက်တာတွေဖြစ်နိုင်တယ်အဲ့ဒါလေးတွေကိုတမိမိတို့ကနှိုင်းရှင်ကြည့်ထားမယ်နောက်လုပ်ငန်း3-4ပုံတွေထဲမှာရှိတဲ့ပေးထားတဲ့ဇယားမှာအနုဇီဝသက်ရှိများရဲ့အမျိုးအစားတွေကိုရွေးချယ်ပေးရမယ်အနုဇီဝသက်ရှိတွေရှိတဲ့ဘက်တီးရီးယားဆိုရင်ပရိုကာယုတ်လားယူကာယုတ်လားဟုတ်တာပေါ့ပရိုကာယုတ်အဲ့တော့ပရိုကာယုတ်နေရာမှာအမှန်ချစ်ကလေးလုပ်မယ်နောက်မို့ဆိုရင်ပရိုကာယုတ်လားယူကာယုတ်လားယူကာယုတ်နေရာမှာအမှန်ချစ်ကလေးလုပ်မယ်ပရိုတိုဇွာတွေဆိုလို့ရှိရင်ယူကာယုတ်လားပရိုကာယုတ်လားယူကာယုတ်ဆိုယူကာယုတ်နေရာလေးမှာအမှန်ချစ်ကလေးလုပ်မယ်အဲ့လိုမျိုးဆဲတစ်ခုတည်းသာပါတဲ့နျူကလ িয়াস ကိုအမေးပါးတွေနဲ့ဝန်းရံထားတဲ့ယူကာယုတ်အမျိုးအစားအနုဇီဝသက်ရှိများကိုဖော်ပြပါဆိုပြီးအောက်မှာမေးခွန်းလေးထပ်မေးထားသေးတယ်အဲ့တော့အမေးပါးတွေနဲ့ဝန်းရံထားတဲ့ယူကာယုတ်အမျိုးအစားအနုဇီဝသက်ရှိများဆိုပြီးတော့ယူကာယုတ်တွေကိုနာမည်လေးရေးပြမယ်မို့ပရိုတိုဇွာအစိမ်းရောင်ရင်းညှိအဲ့လိုလေးရေးပြမယ်ဒါလေးကိုစာအုပ်လေးထဲမှာချပြီးတော့ရေးပြီးဖြည့်ထားမယ်နော်အဲ့တော့ဒီသင်ခန်းစာရဲ့အနှစ်ချုပ်အနေနဲ့အနုဇီဝသက်ရှိတွေကိုအုပ်စု၄မျိုးခွဲခြားထားတယ်ဘက်တီးရီးယားပရိုတိုဇွာမိုးရေညှိဆိုပြီးတော့နောက်ဗိုင်းရပ်စ်တွေကတော့မျိုးပွားခြင်းဆိုတဲ့လက္ခဏာရဲ့တစ်မျိုးတည်းပဲပါရှိမယ်အဲ့တော့လေ့ကျင့်ရန်မေးခွန်းများပုံတွေထဲမှာရှိတဲ့လေ့ကျင့်ရန်မေးခွန်းများမေးခွန်းလေးတွေကိုစာအုပ်ထဲမှာချပြီးတော့ဖြည့်ကြည့်ထားမယ်နံပါတ်1ဆိုလို့ရှိရင်အနုဇီဝသက်ရှိများကိုမြည်သည့်ကိရိယာဖြင့်လေ့လာနိုင်သည်နည်းအနုကြည်မှန်ပြောင်းကိရိယာနဲ့လေ့လာနိုင်မယ်အဲ့လိုလေးပေါ့နော်မိသည့်ဘာသာရပ်သည်အနုဇီဝသက်ရှိများကိုလေ့လာသောဘာသာရပ်ဖြစ်သည်နည်းဆိုအနုဇီဝဗေဒနောက်သင်မြင်တွေ့ဘူးသောအနုဇီဝသက်ရှိ2မျိုးကိုဖော်ပြပါဒါမိုးတို့ရေညှိတို့တေချာပေါက်မြင်ဘူးတဲ့ဟာလေးတွေပေါ့နော်မိုးတက်တာလေးတွေမြင်ဘူးတဲ့အဲ့လိုလေးတွေရေးလို့ရမယ်နောက်အနုဇီဝသက်ရှိအုပ်စု၄မျိုးကိုဖော်ပြပါဆိုဘက်တီးရီးယားပရိုတိုဇွာမိုးရေညှိအဲ့ဒါလေးသင်ခန်းစာထဲမှာပါပြီးသားလေးကိုရေးပြရမယ်နောက်ဘက်တီးရီးယားရဲ့ပုံသဏ္ဍာန်များကိုဖော်ပြပါဆိုပြီးခုနကဘက်တီးရီးယားမှာပုံသဏ္ဍာန်လေး၄မျိုးတွေ့ခဲ့တယ်စလုံးပုံဒုတ်ချောင်းပုံကောမာပုံစပရိန်ပုံဆိုပြီးတော့ရှိခဲ့တယ်အဲ့တော့ဒီမေးခွန်းလေးကိုသေချာဖြေထားမယ်ခုလိုသင်ခန်းစာကိုအဆုံးထိအားစိုက်ပါစိုက်သေချာနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်သင်ခန်းစာမှာပြန်ဆောင်ကြရအောင်နော်